ไอ้มาซันชิดาลุเมยเฉยมาซันตะบีเว้ยชิอ่ะอะซออะซันนี่มาตั้วเว้ยบาญาก็เว้ยเฉยมาลูรี่อ่ะไอ้เฉยมา9นาทีจ่อว้าไปไอ้เฉยมาลูรี่อกงล้นซีเด้มายောက်เย็ดดิขัดนี่เว้ยไอ้นี่ก็ตลอดอัตชูมาว่าเลยมะนะคินผิดเข้าไปโหปอนเนาะเฉียนลูรันซ่าเนี่ยกูเฉยมาปอนเนาะปูပြီးတော့ဟိုซိုးမယ်ဆိုတာကနေထင်နေไอ้တော့တော်တော်ဟိုစိတ်မကောင်းဘောဟုတ်အင်းဒီကဒူဒူကြမနဲ့6နိုင်ကျော်နိုးတယ်ပုံမှန်ဆိုလို့ရှိရင်ဘောကအဲ့လိုပြင်းပြင်းအိတ်နေကြ Toilet တွေပဲသွားပြီးပြဲအိတ်နေကြဘာဖြစ်စွန်းတော့အဲ့နေကစိတ်ထဲမှာတကူဖြစ်နေတော့တကယ်ဆိုဝင်ကြည့်နေပါဦးမှာပေါ့နော်ဆိုဝင်ကြည့်တဲ့အချိန်မှာကြည့်ကြည့်ချင်းပဲဘို့အမကအဲ့လိုမျိုး black ပေါ့နော်ဒီအနေရောင် profile change တာချင်းဘာဖြစ်သွားလဲလူသေးွားလဲပေါ့နော်မျိုးတွေက something တေးရောက်မြတ်သေးွားလွတ်လာပေါ့မဟုတ်ဘူးနောက်တစ်နောက်ထပ်ကြည့်လဲကြည့်တော့အဲ့လိုအော်ဒီအနေရော profile နဲ့ change ပြီးတော့အမေစုဖန်းခံရတယ်။ဘာကြောင့်လဲဆိုတော့သတင်းတက်တယ်ချချင်းရောဘာဖြစ်သွားလဲဆိုတော့လေဒုံးနဲ့နဲ့သိရမလားဟိုချချင်းပဲဝမ်းနေပြီးတော့ဘာလုံးလုံးတော့မသိဘူး။ချချင်းပဲအဲ့ကိစ္စောက်ပြီးတော့အနေရောဒီ profile လေးပို့လဲချချင်း change လိုက်တယ်။ change ပြီးတော့အောက်ကိုအမြင်ဆင်းလဲဆင်းပြီးတော့အိမ်ကလူတွေလှမ်းလို့ပေါ့။အတော်ရှိတော့လှမ်းလို့ရဲ့အချိန်မှာပရမအောင်စိတ်ထိန်တာအသိမကောင်းဖြစ်တာပဲရှိသေးတာ။စိတ်ထိန်ထားပြီးသူတို့ကိုလက်ဖုံးပဲဖြစ်တာပဲဖြစ်တာလဲဆိုတဲ့အချိန်မှာအမေစုဖမ်းသွားပြီးဘာဖြစ်ညာပြန်တော့အဲ့လိုစိတ်မကောင်းဖြစ်ပြီးတော့ငိုပြီးတော့ဟိုတို့ဘာဆက်လုပ်အောင်မသိဘူးအမတငယ်ချင်းကြောင့်လက်ဖုံးဆက်တယ်အမားတဲ့ပတ်စံဒီပိုင်းမရှိလို့ရှင်လဲထုတ်ထားမမငွေသားရှိလားဘာလို့ဆိုတော့အမစင်စားငွေသားလည်းမရှိဘူးအဲ့နဲ့ဟိုအမားတဲ့ဟို9000လောက်ဆိုရင်တသိန်းတောင်မဟုတ်ဘူး9000လောက်ဆိုထုတ်လို့ရတော့အဲ့ချက်ချင်းပဲဟိုကိဟိုဘောနော် alien set တွေကသွားပြီးပတ်စံထုတ်ပြီးလဲပြီးတော့အေးအိမ်မှာဆန်ရှိလာလို့မေးတဲ့အချိန်မှာဆန်တပီပဲရှိရအားဆိုတော့အော်ဆန်ဒီမှာသွားဝယ်ဘာညာကဝယ်တဲ့အချိန်မှာလူတွေကလည်းအဲ့အချိန်မှာ9နာရီကျော်သွားပြီအဲ့အချိန်မှာလူတွေအကုန်လုံးဈေးထဲမှာရောက်ရတဲ့ခတ်နေပြီအဲ့နေ့ကတော့တော်တော်အသက်ရှူမဝရမနက်ခင်းဖြစ်ခဲ့ပါတယ်ဟုတ်ဟုတ်ကနေ့ကျတော့ဘောနော်အဲ့နေ့ကညဟိုတနာရီ2နာရီလောက်မှာအိပ်ပြောရအိပ်ပြောတော့ကျတော့မနေ့9နာရီလောက်မှာနိုးပြတယ်နိုးပြတော့အဲ့Facebook လည်းအချိန်မှာတုံးလို့မရတော့ဘူး line လည်းမမိတော့ကို့ဖုန်းက reset ပြန်လုပ်လိုက်တယ်ဟင်ပေါ့အဲ့လိုဖုန်းကြီးကရုပ်တရက်ကြောင်သွားတခါမှလည်းမကြောင်ဘူးတော့လေဖုန်းကြီးကကြောင်သွားလာဆို reset ပြန်ချလိုက်မဟုတ်သေးဘူးပေါ့နော်အဲ့ဆိုရင်လို line ခဏဖြတ်သွားရတယ်ထင်တယ်ဆိုပြီးတော့အမေအခန်းဘက်ကိုသွားလိုက်တဲ့အချိန်မှာအမေကအဲ့ဟိုပါပေါ့နော်အခုအချိန်နေဟိုပေါ့နော်ရုပ်တရက်တွေဘာဖြစ်ကုန်လဲမသိဘူးတမိဘာဖြစ်တယ်ညာဖြစ်တယ်ပြောအချိန်မှာလက်အောင်သွားအမမပါဘူးမင်းကြီးကရှောက်ပြောနေတာပေါ့နော်ကိုကလည်းဒါဟိုရုပ်တရက်ဆိုတော့မထင်နိုင်အချိန်မှာဆိုတော့လေဖုန်းကိုပြန်ပြီး reset လုပ်လိုက်အဲ့တော့မှအမေပြောအောင်လက်ခံတယ်ဩဖုန်းပြက်တာလည်းမဟုတ်ဘူးပေါ့နော်ဒါတကယ်ဖြစ်တာဆိုပြီးတော့အဲ့နေရာဒါပေမဲ့အမေတို့ကတော့လူကြီးတွေကတော့အိမ်မှာရှိနေတဲ့အတွက်ပေါ့သူတို့ကအကုန်လုံးဟိုအစားအသောက်ပါတယ်အကုန်လုံးကတော့သူတို့ ready အကုန်လုံးဖြစ်ပြီးွားပြီပေါ့နော်အကုန်လုံးတော့တို့ကပြင်ဆင်ပြီးွားပြီလူကြီးရဲ့အိမ်မှာရှိနေရတာခဏကတော့ကံကောင်းသွားတယ်ပေါ့ဟုတ covid color ဆက်ဖြစ်တော့ဟာဘာဖြစ်ပြောသုံးလေးလောက်ဆိုရင်အဆင်ပြေတော့မှာပါနောက်ကျတော့ကြာတော့တစ်နှစ်ပေါ့တစ်နှစ်ပြီးတော့ဒီ covid ဒီကာကွယ်ဆေးတွေထွက်လာလို့ရှင်တော့အဲငါတို့တွေပြန်ပြီးတော့အပြင်မျိုးထွက်လို့ရပြီငါတို့မနော်စီဝါရေးတွေပြန်ကောင်းလာမှာပေါ့ဒါပေမဲ့အဲပြီးတော့အမေစုရဲ့ဒီပထမဆုံးဒီအိန္ဒိယလှူတဲ့ covid ကာကွယ်ဆေးတွေကိုတွေ့ရခြင်းမှာအရင်ဝမ်းသာတယ်အာဒီလိုအမေရှိရငါတို့အရန်ကန်ကောင်းလိုက်တာဆိုပြီးတော့အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာရုတ်တရက်အဲ့လိုမျောလင်းချက်တွေပျောက်ပြီးတော့ဘာဆက်လို့လို့တော့မသိဘူးခနဲ့ပြန်မှာဘာလို့လို့တော့မသိတဲ့အချိန်တွေတခုဖြစ်နေဆိုမျောလင်းချက်ဆိုတော့ဘာပြန်ပြောလို့ပြောမှလည်းမသိပါဘူးဟုတ်မျောလင်းချက်ဆိုတော့ဟိုဘယ်လိုပြောမလဲဟိုခုနမက်ဘူပြောသလိုပဲပေါ့နော်ဟိုကိုကခုနက vaccine ပေါ်ပြီဆိုတော့ကျွန်တော်ဆိုရင်ဒီအလုပ်လေးတွေရက်ထားရတစ်နှစ်လောက်ရက်ထားရဟာလေးတွေရောအကုန်လုံးပေါ့နော်အာဒါလေးပြန်လုပ်မယ်ကွာ plan လေးပြန်ချရဲကို team နဲ့ကိုပြန်တိုင်ပင်နေတဲ့အချိန်မှာဟိုဒီလိုမျိုးဖြစ်ပြက်သွားရဆိုတော့ကိုဖြစ်တာထက်ဟိုပေါ့နော်အခြေခံလူရန်းစားရဲကိုအချိန်မှာပေါ့နော်ပို့ပြီးတော့ဟိုစိုးမယ်ဆိုတာကနေထင်နေအဲ့အတွက်တော်တော်ဟိုစိတ်မကောင်းဘူးပေါ့ဟုတ်ဘာလို့လဲဆိုတော့အခုချိန်ကဘာလို့ဆို vaccine ပေါ်ရဲဆိုကြတဲ့ကလူရန်းကမြုံနှိမ့်ချက်ဆိုတာအကုန်လုံးမှရှိပြီးသားပေါ့နော်ကိုတော်မှရှိရဆိုရင်ဟိုတနေ့လို့တနေ့စားရဒီအကိုရီအမရဒီလိုမျိုးကြီးပို့သူတို့မှပို့ပြီးမျောလင်းချက်ရှိမှအဲ့မျောလင်းချက်တည်းအခုချိန်မှာအခြေအနေနိုင်ငံရဲ့ခြေအနေရရှုပ်ထွေးရပြီဒီလိုမျိုးခြေအနေလေးမှာသူတို့အနေနဲ့ပို့ပြီးတော့စိတ်ဆင်းရဲမယ်လို့ခင်ဗျထင်ပါတယ်ဟုတ်
แล้วทีก็နိုင်ငံญาติตั้วได้คาจังยังกูมาอนิคันยะเลยบาพาสปอร์ตเลยเมียนมาพาสปอร์ตสัวเนี่ยตัวเองเนี่ยลงนี่คาลิจาลุชูชินโปรอิมิเกรชั่นมาพวกเมียนมาหลูမျိုးชิชินเอาลูออคันยะเลยตุ่ยปูเลยโหใส่ไม่กางบ่มาเลยตั้วเปลี่ยนเปียวโหลไม่อยากบ่เอาหลูမျိုးเฉยนี่เนี่ยเนี่ยတွေ့จုံแค่อ่ะป่ะเนาะสออะไรမျိုးคลีเลยไม่ผิดเสียจริงอายิซุยมาเอเมอ่ะตัวอ่ะตะชาขันษาจัดดิอกงลงบี้แผ่ทาพี่รอตูပြောနေจาสกาตะคู่เว้ยจม้าอนิณาขันเนจม้าซุ่นลุนิณาขันเนဆိုတော့สกาโอ้เด้จม้าပြောได้หลูတွေตိတ်จောက်တယ်บาพี่ဆိုတော့ตรุတွေอ่ะအကျွေးတောင်းမလားမသိဘူးเนาะတဲ့ချိန်ကြာရင်จม้าတော့จม้าလှုပ်ချင်တဲ့အလုပ်ကိုတဲ့ဒီစွန့်လို့နစ်နာခံတယ်ဆိုပြီးတော့จม้าပြောနေမှာမဟုတ်ဘူး तू तू ဘာသာ तू လှုပ်နေမယ်အဲ့ဒီတော့လဲ तू အမြဲတမ်းအဆင်ပြေနေမှာမဟုတ်ဘူးတဲ့အဲ့ဒုက္ခဆိုတာရှိနေမှာတဲ့အဲ့ဒုက္ခကိုလဲ तू ဟေးဟေးဟေး तू ခံမဲတဲ့ तू အဲ့လိုမျိုးပြောတာဟောကင်းရတော့တခုတွေးတာပေါ့နော်အမေကျမ်းမာရဲ့စိတ်ပွေဒါ तू तू ကိုကိုဒီချိန်မှာကို့အမေရာကို့အဖွားသာဆိုရင်စိတ်ပေါ့နော်အဲ့စိတ်ကြီးရတော်တော်လေးစိတ်မကောင်းဖြစ်ရတယ်ကိုမိဘဒီလိုမျိုးဖြစ်ခဲ့ရင်လည်းဘယ်သူမှမခံနိုင်ဘူးဒါတနိုင်ငံလုံးရဲ့အမေအဲပြီးရခါကျတော့ဟိုဒီလိုမျိုး Nobel ဆုရှင်ဒီလိုမျိုးဟိုဘာသာစကားဆိုတဲ့အများကြီးတက်တယ်ဒီလိုမျိုးပညာရှင်တယောက်ကဘာနေပြီးတော့ respect ပေးရတဲ့အမျိုးသမီးတယောက်အနေနဲ့ဟိုဒီလိုမျိုးဖြစ်သွားတာကြီးရပါတော့အရန်ကိုစိတ်မကောင်းဖြစ်ပါတယ်ဒီနေ့စိတ်ထဲမှာじゃဘာရှိလဲဆိုလို့ရှင်ဘလို့ပဲအကျိုးပြုနေတဲ့လူတွေဘယ်နှယောက်ပဲကိုယ်စီမှာဘယ်ဘက်ကပဲရှိရှိပုံတော့မှန်တဲ့ဘက်ကပဲရက်ဒီမယ်မတရားတာငငယ်တွေကမကြိုက်ခဲ့ဘူးငငယ်တွေကအဖွားနှစ်ယောက်ရှိရင်တော့မှကိုချစ်တဲ့အဖွားပူတော့ရှိရဲ့အဖွားနှစ်ယောက်မှာအဖေဘက်ကအဖွားမိဘက်ကအဖွားဒါပေမဲ့နှစ်ယောက်လုံးကိုမုံကျွေးရင်ကိုချစ်တဲ့အဖွားပူကျွေးရဲဆိုတာခင်ဗျာမရှိဘူးမျှတာရဲ့စိတ်ငငယ်တွေတကယ်ကလေးဘွားတွေကအဲ့လိုမျိုးဖြစ်ခဲ့ရဲ့စိတ်ကြောင့်မလို့ကို့အကျိုးစီးပွားဘလောက်ပဲထိခိုက်ထိခိုက်မှန်တဲ့ဘက်ကပဲကနေကတော့ရက်တည်သွားမယ်ပေါ့နော်ဒါပြည်သူတွေကပြည်သူတယောက်ဖြစ်တဲ့အတွက်ပေါ့အဲ့လိုပဲတွေးထားပါတယ်ဟုတ်